နောင်နှုတ်မြို့နယ်တွင်ကျောင်းနိုင်ရေးသတင်းပတ်စိုင်းဖုန်းဆိုင်တူခြင်းနှင့်မြို့နယ်ဆင်ကျောင်းနိုင်ရေးနှင့်အခမ်းအနားကျင်းပတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ AR တိုင်းဒေသကြီးမဟုတ်ပင်ခရိုင်နောင်နှုတ်မြို့နယ်တွင်ကျောင်းနိုင်ရေးသတင်းပတ်စိုင်းဖုန်းဆိုင်တူခြင်းနှင့်မြို့နယ်ဆင်ကျောင်းနိုင်ရေးနှင့်အခမ်းအနားကိုယနေ့နံနက်ပိုင်းကအမတ်နှင့်အခြေခံပညာထပ်ထန်းကျောင်း၌ကျင်းပပြုလုပ်ခဲ့ပါတယ်။တော်သူဆောင်ရွက်ရာတွင်မြို့နယ်စီမံဥချိုရေးဖွဲ့ဥပဒဥကျော်စိုးနှင့်အဖွဲ့ဝင်များမြို့နယ်ပညာရေးမှုနှင့်ပညာရေးဝန်ထမ်းများမြို့နယ်စေဌာနဆိုင်ရာအကြီးအကဲများဒုမွေးရေးသင်းဖွဲ့များကအမတ်နှင့်အခြေခံပညာထပ်ထန်းကျောင်းရှိတွင်2024-2025ပညာသင်နှင့်ကျောင်းနှင့်အရွယ်ကလေးအားလုံးအခြေခံပညာသင်ယူဖို့ကျောင်းအနှံ့ကြပါစို့ဆောင်ဖို့ပါကျောင်းအနှံ့ရေးသတင်းပတ်ဆိုင်ဖို့ကိုအမွေးနဲ့သာရေးများပပြန်ဆိုင်တူခဲ့ပါတယ်ဆက်လက်၍အဆိုပါကျောင်းခန့်မှန်း၌ကျောင်းအနိုင်ရေးနှင့်အခမ်းအနားကိုကျင်းပရာကျောင်းသားကျောင်းသူလေးများကမြမကျောင်းသချင်းဖြင့်တည်ဆူကုန်ပြုဖွင့်လှစ်ပါတယ်အဲဒီနောက်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးကျော်စိုးကကျောင်းအနိုင်ရာတွင်အခမဲ့ပညာရေးစနစ်ဖြင့်စာအုပ်စာရေးကိရိယာများကျောင်းဝန်ဆောင်များကိုနိုင်ငံတော်မှထောက်ပံ့ဆောင်ရွက်လျက်ရှိကြောင်းနှင့်ကျောင်းနေရွယ်ကလေးအားလုံးကျောင်းအနှံစီ၏အတွက်ဝိုင်းဝန်းပူပေါင်းဆောင်ရွက်ရန်လိုကြောင်းဖွင့်မှန်စကားပြောကြပါသည်။အဲဒီနောက်မြို့နယ်ပညာရေးမှူးဦးကျော်စိုးလိုင်ကမြို့နယ်အတွင်းကျောင်းအနှံရင်းနှင့်ကျောင်းဖွင့်လှစ်နိုင်ရေးအတွက်ဆောင်ရွက်ထားရှိမှုများအားရှင်းလင်းပြောကြားပြီးနိုင်ငံတော်မှထောက်ပံ့ပေးသောကျောင်းသုံးပုံနှိပ်ဆောင်များစာအုပ်စာရေးကိရိယာများနှင့်ကျောင်းဝန်ဆောင်များကိုတောင်းဝင်ရှိသူများကကျောင်းသားကျောင်းသူများထံပေးအပ်ခဲ့ပါတယ်။ဆက်လက်၍မြို့နယ်စီမံဟုတ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးကျော်စိုးနှင့်အဖွဲ့ဝင်များမြို့နယ်ပညာရေးမှူးဦးကျော်စိုးလိုင်မြို့နယ်စင်ဌာနဆိုင်ရာအကြီးအကဲများနှင့်လူမျိုးရေးအသင်းအဖွဲ့များကကျောင်းလာရောက်အနှံ့ကြသည့်ကျောင်းသားကျောင်းသူများနှင့်မိဘအုပ်ထိန်းသူများအားကြည့်ရှုအားပေး၍စာသင်ခန်းများပြင်ဆင်ထားရှိမှုအခြေအနေများကိုကြည့်ရှုစစ်ဆေးခဲ့ပြီးတောင်းဝန်ခံဆရာသင်မများနှင့်တွေ့ဆုံ၍လိုအပ်သည့်များကိုပေါင်းစပ်ညီနိုင်ဆောင်ရွက်ပေးခဲ့ကြောင်းသိရပါသည်။ဒီသတင်းကိုညောင်နှုတ်မြို့နယ်ပြန်ဆက်ကဖေးပို့ထားတာပဲဖြစ်ပါသည်။